အမကြီးဖြုတ်ပြပါလို့မကြီးကဖြုတ်ပြလိုက်ပါညံခဲကျွန်တော်ဆရာဂျိုသား၄ယောက်၁ယောက်ပေးတဲ့ပွဲပေါ့စီစဉ်နေစားပါလေပြောရတယ်တကားပြောတတ်မှရမှာဒါတို့တေးတော့ဟဲ့အားလုံးပဲမင်္ဂလာပါဟဲ့ဖေကျတိုင်းသေးကြလို့လက်လက်ပြလိုက်ရ။ဟေးလက်ရရ။သိကြလို့ကျွေး။ကိုယ်ခင်ရနေဟုတ်ပါတယ်ကိုယ်မခင်ရနေ၄ယောက်၁ယောက်ပေးခတ်တာပါ။၄ယောက်၁ယောက်။ဘက်ကတယောက်ကဥပြောင်ကျော်။ဘက်ကတယောက်ကဥပြောင်ကျော်။ဝမ်းလက်ပါခင်ဗျာ။ကိုယ်ဝမ်းပြီလား။မရှိပါဘူးဒီနေ့ချင်းချင်းမရှိပါဘူးချင်းချင်းဒါလိုမျိုး၃ယောက်၄ယောက်လောက်ပဲသူတို့လက်ခံတာပါကျွန်တော်ဟုတ်ကဲ့ပွဲမရှိပါဘူးပွဲလှုပ်လို့မရပါဘူးဒါတော့ခတ်တာပါ၄ယောက်၅ယောက်အဲ့လောက်ပဲဦးကျေဦးကျေမာနာသူရောဦးကျေကုန်းတော့လို့ရေးဟေးတော့တလားချင်းမခက်နဲ့ပြောတာဒီလူကြီးတော့ဟုတ်တယ်သူအခု၄ယောက်၁ယောက်ပြေးမှာကွာတဲ့မင်းတို့တွန်သေးသား၂ယောက်တဲ့တွန်သေးသား၂ယောက်မြကြီးနာသား၁ယောက်ညောင်းတကောင်က၁ယောက်ကို၄ယောက်၁ယောက်ပြေးတာပါတို့ရောင်းနေတယ်ယူပါ၄ယောက်၁ယောက်ပေးခတ်တာပါ၄ယောက်၁ယောက်ဟေးစားပစ်ထိုးတာတာဂိတာဘောစီပါစားပစ်ထိုးတာ၄ယောက်၁ယောက်စားပစ်က၁ယောက်ချူသားလို့မရေးနဲ့ဖင်ရားဆုံးလူသားကပဖင်ရားဆုံးလူသားပါဟုတ်ကဲ့ပိုက်ကခုနှစ်ပေးပါပိုက်ခုနှစ်ပေးဆော့ပိုးလာပါကြီးဘာမလို့တိုက်ပြီးတိုက်ပြီးတိုက်ရပါဘောဒီပါတော့ပရိယံတော့ဘောဒီနဲ့သိမှာမောမှာအဝင်လေးပဲတိုက်ပေးတယ်သူမောပြီဘုမင်းထင်နေရတယ်နံပါတ်ရတော့ညစ်ပြီလေတော်တယ်ရတဲ့တယောက်တည်းတက်တယ်အဝင်တို့ဟိုမှာစားရပါဒီနေကြီးနာပါဟိုမှာဥရောဖတ်စောတော့ထုတ်ပါလိုက်ဒူးနဲ့တိုက်哎呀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 ကိုမင်းမပါကိုမင်းပါကိုမင်းပါကျွန်တော်မာကာတယောက်နဲ့ကစားသမား၄ယောက်ငါးက၄၅ယောက်ဒါပဲဆော့တာယောရောဦးဟုတ်တယ်ဦးပြောင်ပါတက်ပြီဟဲ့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 ဒီတော့တော့ဝင်နေတည်ရောတာပဲတော်တယ်အဲ့တော့ယူလွတ်လွတ်ထားကြီးတော်ပြီတော့ပဲဒါပဲဟေးဥပြောင်းဥပြောင်းမြကြီးနားမဟုတ်တာဂေတာဘောဒီကမြကြီးနားပါဟိုးလာပါဟိုးမဲ့ဟိုးမဲ့ဟိုးမဲ့
ဟုတ်တယ်နော်ဟုတ်တယ်နော်နဲ့ပြောတာလေတိတယ်မလားနော်အဲမကြည့်နော်နော်နော်နဲ့တည်းပြောတာကြာရေးသားမေးတော့ရောက်ပြီအေးရေးကြည့်ရေအေးမောယူပေးလိုက်လေလက်ဖိုးပါအဲ့တော့ဘိုးကြီးဒီတိုက်လေအမှတ်လက်ဖိုးလက်မှတ်မမရသေးပါဘူးကိုမင်းကပွဲဆက်လိုက်လို့ရှိရင်သူအသာကြီးပဲဆက်တာအဲ့လိုမျိုးပဲသူကဟိုကျောင်းစရာအနေရလိုက်ခတ်ပြီးလို့အောင်မြင်လာဆိုပြီးသူကလည်းအနေရလိုက်ခတ်ပြီးအောင်မြင်မထင်းနေရဘူးคนน่ะไปไปว่ะไปกะโชจิเดียวโชจิเดียวโชจิเดียวซาเมโดยมะเนี่ยซาเมเนี่ยแล้วก้องดิเลยเฮ้ยเฮ้ยเลี้ยงไม่ขึ้นน่ะตัวเดียวดิเฮ้ยเฮ้ยเฮ้ยเลี้ยงอ่ะเออโอ้ยมาบอกว่าเลยโอเคตุ๊กเปียงกองๆเลยนะคู่เปียงเนี่ยตุ๊กชิ้นขัดเลยป่ะไปแล้วป่ะเดี๋ยวเราหยุดกันนะเดี๋ยวเราไปหยุดกันเลยได้ยินเสร็จนะ6เยอะแล้วสิโหแม่เราก็เราเสร็จแล้วอ่ะดีกว่าเสร็จแล้ว6เยอะชิวาป่ะพี่เดี๋ยวโกมั้ยชิมครับโอเคเอาไปကိုမင်းကိုမင်းအမ်ဘူလန့်ခေါ်ရမှာအမ်ဘူလန့်အမ်ဘူလန့်တစ်စီးလောက်ခေါ်ရပါအမ်ဘူလန့်ခုလာပြီးရခဏယူလာပြီးရရှုပ်မင်းဝမင်းပွဲရှိလို့လားရှုပ်ရဲ့ဦးပြောင်ရှုပ်ပွဲရှိလို့လားရှုပ်ရှုပ်ခုလာပြီးရခဏယူလာပြီးရကုံမီနဲ့တော့ဟုတ်တယ်ကိုရဲ့ရေကုံမီသူကဟိုចောင်းစရာအနေရခတ်ပြီးတော့အောင်မြင်သွားတာအဲ့ဒါကိုသူကဟိုသူအနေရခတ်ပြီးအောင်မြင်မထင်ပြီးတော့ခတ်နေတာသူစားကြတော့ရှိမှာမဟုတ်နောက်ကျခင်ရတယ်တဲ့နာမည်ကြီးကျင်လို့လေးတက်ပေးတယ်ဆိုပြီးတော့ဟုတ်တယ်လို့မလို့တဲ့ခတ်တဲ့ဘက်ကိုရိုက်လိုက်ခတ်တဲ့ဘက်ကိုမရိုက်လို့ဘယ်ကိုရိုက်နေရလဲလို့ဟာကြည့်ဝင်းပါဦးရော့ဆဲတယ်ကောင်သွားတော့ကြည့်ဝင်းပါဦးဟိုကနေကတော့တဲ့ဝဲလေးမေးစပ်ပါခတ်တဲ့ဘက်ကိုမရိုက်လို့သူ့မေးစပ်ပါထဲကိုရိုက်နေတယ်လက်လည်းမစောတော့ဘူးလေဟိုမှာအဲ့ဒါပြန်ပြန်ပြန်ရသေးပါလေသူကဘာပြန်ရဆုံးလူသားပါကဘာဖင်အားလုံးလူသားပါဂရင်းနစ်ဆန်ချိန်ပြင်ပါဟေးအောင်နေဟေးအောင်နေဟေးအောင်နေမင်းတို့လာကြည့်လို့မရဘူးကွာစပါးငါပြင်းနေတဲ့ချောင်းမှာ၄ရက်တည်းရောက်လက်ကိုဆေးအကုန်ပြည့်ငါးထက်ကုန်လောက်ချလိုက်ဘာကြီးကဘောဒီရယ်เออลูกหมอเลยเมียลาดาไปแล้วโอเคป่ะเซ่แต่ก่อนนี่ตัวอาเปเพียนย่าได้บาญาပြောတာย่าได้ตัดตาไม่ရှိဘူးซ่าล่ะเนาะจ้าวเนี่ยไปกะอโกยไปกะ9ใบบาครับ9ใบบาไปกะโกมิ้นดีบ่ไม่ตีนอ่ะอะคูจนเชิญมาแอมิลาตะดิซ่อมมาแล้วဦးစင်ပေးဟုတ်ပါရဲ့ဘလော့ထားပါရဲ့ကိုကြီးဒါကျွန်တော်ပြေဖို့ပါဘူးကျွန်တော်ပြေဖို့လဲဘလော့မှာပဲပေါ့ရတယ်ရတယ်ဟောဟုတ်ကဲ့ဟုတ်ကဲ့ကိုဟိုဟာလာခဲ့ပါဦးဟေးသေးလို့ပါဘီကျွန်တော်ရစောပြည်နေလာခဲ့ပါဦးဘောပြည်အိုင်တိုင်းနေလာခဲ့ပါဦးမှန်းနေပါရဲ့ကိုမင်းကကြက်ကောပြည်လာမပြည့်ပါဘူးကိုမင်းက15ပြားလုံနေပါတယ်အဲ့တော့သူကတောင်ကြီးကဘိုးကြီးကိုပြောတယ်။အဲ့ဒါ။တေးပြီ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 ။ဘိုးကြီးကိုတိုင်းလို့ပြောခိုင်းတာ။သူကဥပ္ပံကနေ။တာပြရဘိုးကြီးကတိုင်းတယ်။ဟုတ်ပါဘူးဖြစ်ပြီပေါ့။ဟိုနေလေအေးတကယ်ရဲ့ကားဟိုဟိုလဲနားရပါလေ။ကွင်းနားရပါလေဒီလိုမျိုးတဲပွဲတွေမှာဆက်ပါဦး။ကြားတယ်ကြားတယ်ကြားတယ်။ကြားတယ်အေးစေးအေးစေးနေရလား။ဟုတ်ပါဘူး။
Manchester United မှာခတ်နေတာဘာလဲဒီပိုက်ကိုကြည့်ဦးအဲ့ဘယ်လိုဆက်တာ၄ရက်ရှိနေပါပြီကိုမင်းဆက်နေတာဟုတ်မို့ချိန်ယူပြီးတော့ဆက်တာတော့ပွဲသားလို့ဟောဟောတော့တည်လာပိုင်သူဆိုးတယ်အဲ့ပိုင်သူလာလဲရောခုရိုက်နေတာအထက်လားဟုတ်ပါတယ်အထက်တက်ကောင်းတဲ့လူပါအထက်တော့တော့ရောပဲလူမောင်းဟဲ့ဝေးရကိုဦးလည်းဖင်ရတယ်ဟုတ်ကဲ့ပါကျွန်တော်ပြောင်းပေးပါမယ်သူ့သူခတ်နေလို့ကျွန်တော်လွှင့်ပေးတာပါဝေးပါလိုက်ပါရင်မနဲ့ခတ်နေပြီအေးပြီးသွားပြီရပြီရပြီရပြီဝေးမရှိတော့ဝေးဝေးဒီတော့အိုက်တယ်လို့တော်တယ်လို့တော်တယ်လို့မှတ်30ကိုမင်းနိုင်ကခေါ်ရပါလေအမ်ဘူလန့်ခေါ်ရပါလေကျွန်တော်တို့တို့အမေစေကန်တလောက်တော့တထောင်တရွာလုံးတရောက်တလောက်တထောင်အားလည်းမရဘူးလားမင်းရောက်ပါရောထောင်လာကောက်တယ်ဒီလိုမျိုးဟိုပေါ့နော်ဒီလိုမျိုးလူနာတွေရှိလို့ရှိရင်တင်လို့ရအောင်လို့အာရာဖတ်နဲ့တင်ပေးမယ်တို့ဟာဒီထဲမှာကိုကျော်လေးလာဆုံးပါပဲတော့ပြီးမှာလေဒီနေ့ပြီးမှာမဟုတ်တော့ပါဘူးဒီနေ့ဒါမဲ့ဟာဖမ်းပြီဘူးကိုမင်းလို့ကြိုးစားမလိုက်ပိုက်ခွန်းနေပြီပါကြိုးစားကောင်းထက်ဆန်ကတာနိုင်တော့ပေးမယ်တဲ့ကိုမင်းကိုရဲကြီးကနိုင်တော့ပေးမယ်တဲ့ကိုရဲကြီးပေးမယ်နဲ့တော့ကိုရဲကြီးကိုဦးကစန်းနေပွဲရှိတာမရှိဘူးပြောတယ်ရှိတယ်ပြောလို့မရလို့ပါကိုကြီးရှိတယ်ပြောလို့မရကျွန်တော်လူမရှိဘဲနဲ့ခတ်တာပါကျွန်တော်ဘောလုံးမွေးတယ်လို့ကွင်းပိတ်ကစားရတာပါမင်းကကျွန်တော်တို့လူအများကြီးကအခုချိန်မှာဆော့လို့ရှိရင်ကျွန်တော်တို့ပြောစရာဖြစ်ပါဘူးကိုဗစ် -19 ရောပါတော့ဟုတ်ပါတယ်ဒီကိုဗစ် -19 ကြောင့်ကစားသမားတွေရောအားလုံးပြည်သက်တွေရောချင်းဝါသနာရှင်တွေရောအကုန်လုံးစီးပွားရေးသမားတွေရောအကုန်လုံးဒုက္ခရောက်ပါပါတော့ဘယ်လိုပြောရလဲအမဘလို့ယူရလဲ AW ငါ့ဘလို့ဟော40ပဲဘောကြီးခိုင်ခိုင်မှာဆိုရဟုတ်ဘူး။ဘောကြီးကခက်ခါမလုပ်ပါနဲ့။ 37 မှာအမှတ် 37 မှာ။ရရဝင်။ဒါပဲအိုက်တိုင်းလေးပဲကွာ။ 47 မှာ။ဘောကဖိုင်တာဥပြောင်းဟုတ်ပါတယ်။သိတော့မယ်တဲ့။ကုန်ပါပဲ။ကျမရ။ဟေး။ကျပါစေ။ဥပြောင်းလဲတော်တော်မောနေပြီ။ဟေး။ဟာပဲအားလိုက်လို့ရပါဘူး။အားလိုက်လို့ရပါဘူး။စာပင်ထိုးတာမြကြီးနာသားပါ။မြကြီးနာသား။တာကြီးတာဘောစီ။ကျပါစေ။ဒီစေ။ကိုဘောစီးပါပါ။အဲ့ဒီတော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 ့ဒ
ဒါမဲ့ဘယ်ဘက်ကမှမထည့်ပေမဲ့ကိုမင်းကြတော့လူတကာအမြင်ကတ်တယ်လေဝေးပါတယ်တကယ်ဝေးပါတယ်ဘာလဲအဲ့ရပဲအကောက်ကပုံနေဘူးကြောင့်ကွာဟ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 ာသူမထွက်နေရလေးရတယောက်ဟိုတို့ရအောင်ပြီပါဟာကျတာကျရတဲ့တော့မှာမပြတ်သွားမှထင်တယ်မပြတ်ဘူးဗျာဘာလဲကြောက်တယ်လေခိုးဦးပါနဲ့ဘူးညင်းကြရတယ်ဘူးညင်းကြရတယ်ပြန်လာတယ်ချိန်လိုက်ရတယ်ဘူးဟာအေးဒါပဲဒါရောဟုတ်ပါပါဘာလို့ပြောမှာကိုကြီးကကျင်းနေတယ်လေဟာကြတယ်အော်မယ်လေဝေးအော်မယ်ဘယ်လိုကြီးလဲဘယ်လိုကြီးလဲဘူးပြောင်းစတိုင်းကြတယ်ရေဘူးလည်းမပေးဘူးလားမင်းယူအမှယူထားလေရောဟုတ်ပါဘူးဒီရရေတော့လည်းငံတော့ပါသေးတယ်ဟေးဟုတ်တယ်ကြာစားပါနေတာချုံးမရမလားနားတော့လည်းနားဦးတယ်ဟုတ်ပါဘူးဘူးပြောင်ကုန်းနေတာမရှိတော့တာချက်တာဟုတ်တယ်တော့ပြီးအောင်ခြေနဲ့ရအောင်ဟုတ်တော့တော့ကုန်းကြီးလားလားတစ်သိန်းတော့ခေါ်ကြည့်တစ်သိန်းတော့ပြန်ပါဟုတ်ကြာသူလာနေပြီသူအဲ့လိုမျိုးသူများကခတ်ပြီးသူခင်ရပြီလာပြီဆာဖာတတူကအလန်းနေဆာဖာလည်းသူ့ကိုမပြန်ရဘူးပြန်ဟိုကဝင်းတုံးနဲ့ရိုက်မယ်ပြန်မှန်းမှန်သိလားအော်ဥပြောင်းနဲ့ကိုဦးနဲ့မလုပ်ပါနဲ့လိုင်းထိုးလို့မရဘူးခတ်ပြီးွားပြီကျွန်တော်ကုန်ပြီးွားပြီအသေးရှင်ထိုးရင်ပြောလိုက်ပါဦးမြကြီးနာသားဘယ်လိုလဲတဲ့ဟိုဒီမြကြီးနာသားဘယ်လိုလဲမင်းနဲ့ဝေခါလားဘယ်ရရမ်းပင်မှာရေတော့ထောင်ရမ်းဘယ်ရဆရာကဘာလဲဟုတ်ပါမှာဆိုလို့ကျ2ရက်ကိုမင်းရဲ့နေပြကိုကိုဖြစ်ပါတယ်ရေကိုကိုရေကိုကိုအန်နဝါလိုင်းဖြစ်ပါတယ်ဥပြောင်ပေးတတ်ပါဗျာဟုတ်ကဲ့ပါကိုမင်းမြင့်ရေဒီချုပ်ထိုးပြပါလေ။ဟုတ်ပြီ။ဟောဝေးကွာ။ဝေးဝေးဦး။အဲဒီရောက်တော့နောက်မှတယောက်ကစောင့်ဟုတ်ကဲ့အာသလူနည်းနည်းပဲလေ5 6ရောက်ပဲပိုက်တိုးပါလေခမရပေါင်းအောင်ပါဆိုင်ခဲ့ရတော့ဆိုင်ခဲ့တရတစ်ချိန်မြောက်ချစ်ခွက်ပန်းချင်းကားတွေရလို့ပါပဲသူ့ပြောင်းရဲ့ကိုဦးရဲ့2 1ခက်ပြရတယ်သူပေးมาတယ်โอเคကွာဟုတ်ကိုရဲ့เตวิเตยอมเตยอมเตยอมเตวิเตยอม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 
4ယောက်ကိုအကွက်ချပါပါလေခင်ဗျာ4ယောက်ကိုအကွက်ချပါပါလေခင်ဗျာ59 number 59မှာအမ်ဘူလန့်ခေါ်ရမယ်နေထားပါခင်ဗျာအခုချိန်မှာဆိုရင်တော့အမ်ဘူလန့်ခေါ်ရမယ်နေထားပါငကြဲတယောက်ပုံတင်ပေးပါအောင်ဟုတ်ကဲ့ပါပူရွှေဦးပုံမဲတမီတာကွာထိုင်းကိုကျင်းပအစင်ပြပါတယ်ပိဋိသက်30လောက်ပိဋိသက်30လောက်လုံးဝလက်ခံလို့မရပါဘူးအခုပိဋိသက်တရားမှလက်မခံမှရမှာပါဘောက်လဲဆိုတော့သူတို့ကြတော့ဝင်နေငါတို့ကြတော့မဝင်ရဘူးလားဘာညာလဲဆိုပြီးတော့ငကားကြီးကတရားတော့နားလည်မှုမရှိဘူးကြဘလုံးမှပြောလို့ဆိုလို့မရအောင်ဟဲ့ဟာလို့လားလဲမကိလေးကမလုပ်ရလေဒါပဲပါတယ်哎呀哎呀你拿去你瞧好了你快嘛嘞我不要来给带路呀我没来给带路呀吧呀这样你没跑过来你要不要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 你要不你要不要你要不来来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 来ကဘလူကျေးဇူးတင်ပါတယ်ဘာလို့ပြောတော့လဲဒါပဲဟာရတယ်ဟိုလိုဘီလောက်မလုပ်တော့ဘူးဘယ်လဲဒါကလည်းဆိုတာဆာမီပေါ့မှာဖြစ်သွားတယ်ဘယ်ရလဲသူတို့ရင်းမှာတော့ကဲဆာမီလိုင်းလိုပါဘာဝင်းကြီးတပြေမဲရဟေးဟုတ်တယ်ဖုန်းနဲ့ခေါ်နေရဲ့ချက်ချင်းဘောစီကိုပြောပြပါခရီးမတည်ဘူးလို့တဝိုင်းကျွေးရမယ်ဘောစီကိုအဆင်ရဟုတ်တယ်ခရီးမတည်ဘူးဟောတဝိုင်းကျွေးပြီးချင်းခတ်တာတဲ့တည့်ပြီးတော့တည့်ပြီးတော့ဟုတ်လားတဝိုင်းကျွေးမယ်တဲ့တဝိုင်းကျွေးပြီးချင်းခတ်တာတဲ့ကိုအဆင်ရေးသူသူချင်းပွဲကိုမစွန့်လွတ်နိုင်ဘူးတဝိုင်းကျွေးမယ်တဲ့တဝိုင်းကဘယ်လိုဝိုင်းလဲဝိုင်းကြည့်လားဝိုင်းသေးလားဝါးနေရကိုတဲ့ကြည်ဝိုင်းလားမသိဘူးခဏဖုန်းနေခေါ်လို့ကွန်မန့်ဖို့ခေါ်ပါတယ်ဒေါ်သင်းလက်ကတော်တော်ကောင်းနေပါကွန်မင်းပြနေနေတယ်ဘာမှမဟုတ်ကွန်မင်းကရှုံးလို့ရှုံးတည်တယ်ပေါ်တည်တော့ဒါရသတိဝန်ခတ်တာဒါလည်းကိုယ်တွေပါလား14ခတ်တာ13မို့14ခတ်တာပါဟုတ်တယ်ကိုမင်းပြောမှမပြောကြဟုတ်တယ်ဒီဘက်ကရေတောက်နေတာတော့တကယ်ဘောစီပေါ့ရေပဲတောက်ပြီးတော့စားပစ်ထိုးပေးရဟုတ်တယ်ဘောကဂျူသားဂျူစိဂျူအမွေစိဘလာလေးရ79မှာက79ဒီပြောင်းတိုက်တယ်ဥပြောင်းထပ်တိုက်တယ်ဥပြောင်းထပ်တိုက်တယ်ဆမေးရင်းလို့တော့
조다조다와세븐아난세븐反正你不要困了也比早呢嘞，地方刚好交流嘞。那不要到这恁那表嫂来嘛嘞，可怜恁恁那没家务嘞，到这恁那都小米过来。大哥，这玻璃就烂透了。Point seven 吗 ？Point seven 吗？这边哥没有约他一步来吧的 ，OK 吧？我也认识你，我没话没约他一步。哎，二来慢的我都谁用是吧？约他一步嘛，慢慢的。哈，到底？咋的？叫我的去，哎，跑的跑的。
ตรีวาตัวเหม่าหลอกเด้อเด้อเอาละตรีวาเหม่าเฮ้ยฮะพ่อว่าเลยกว่ากูอ่ะพ่อว่าเลยกูก็ซะอ๋อตรีวาเลยตูแล้วไต่เลยน้องกว่านี่เหม่าเออกูไม่ยิได้ชะโลไปบ่าอีหลูเออยีตะยาเสยๆๆพอแล้วพอก่อนน่ะกว่าอยู่เปล่าเนี่ยมายาของนี่เนี่ยตีตัวเลยแม่ห้อน่ะเฮ้ดีกว่าพี่เฮ้ยอ่ะเมนชื่อเนี่ยเนาะตีแม่แปดแล้วไม่ဝင်แล้วจ้าๆอุ๊ยอ่ะอุ๊ยไม่เอาจ้าตาแล้วก็ยิ่งอ่ะอุ๊ยอ่ะอุ๊ยบลูๆจ้ะเลยอุ๊ยเปล่าจ้ะเนี่ยตายแล้วบ่ได้จ้ะเนี่ยเนี่ยเอาจ้ะเนี่ยเอาจ้ะซาเบียซาเบียใจอยู่ตรงเนี่ยช้าซาบ้าเอาละ4อ่ะช้าบ่าลบบ่าเอาละ4บ่าตัวอย่างตัวอย่างครับตัวอย่างกูเมนชื่อตัวเนี่ยสับแล้วครับเออพอดีครับผมจะได้ด้วยของชาโนเว่นน่ะแกเลิกป่ะดิบัวนอกบัวน่ะสั่นได้ดิจิซ้ําไปใจแกเอามาน้าว่ะอีป้าป้ายนี่เนี่ยสอบไปมาน้าเนี่ยน้าเนี่ยสอบไปเลยโอเคๆผมไม่ต้องสอบอะไรนี่สอบไปป่ะเว้ยนายโอปลายปลายเนี่ยนายโอปลายปลายเนี่ยสุดเจ๊ใจเว้ยไอ้นี่ก็สมวินเย่พอดีอ่ะโตยอมโตยอมไปเลยไม่อยากคุยอ่ะพอดีอ่ะ6รอบมานาเว้ยเล็กขุดตีตีเนี่ยนามเด้อะส่งเล็กบ่มาตัวอีอะไรโดนจัดๆๆะอลูดอลลาร์เด้นามเด้เนาะป้ามาเด้นามเด้300ครับแกตะหมัดไปจังเนาะบาร์เด้ point 8บาร์เอาล่ะ point 8 point 7มา point 7ล่ะ1ลิตรล่ะ point 7ล่ะ1ลิตรหมอล่ะยินดียินดีไม่ใช่ไม่ไปเด็ก1ลิตรหมดโชว์มาจ้ะโชว์อ่ะบอลเลยหรอพ่อล่ะเว้ยบลูยัดเล็ดถั่วๆ4ตาบาเลยจ้ะจ้าว่ะล่ะบ้าเลยยัดไปไม่ต้องมีอย่างหรอแกโทรไปแล้วบอกไปโทรโทรไปโทรไปโทรไปเลยอย่าเล่นว่ะเนี่ยโชว์ไปมาโอ้โหไม่ไปกินแกแกเอาไปเลยเว้ยไม่ได้พี่ก็มาพี่กูไม่เอาเสร็จแล้วไปซื้อโคจ๋า